ရိုးစကားတစ်ခုပဲရှိပါတယ်ရိုးစကားတောင်းမှာအကုတ်လူမှာအဝတ်ဆိုတော့ရှေးစကားရှိတာပဲเนาะလူတယောက်မှာဘယ်လောက်ကြီးရေးပါလဲဆိုတော့ညီမထင်ကတော့50 50ပေါ့เนาะ fashion ဆိုတာတော့เนาะလူဆိုတာလူတယောက်ရဲ့ image ပေါ့လူတယောက်ရဲ့ image ကတော့အရေးကြီးတာပေါ့เนาะရိုးရိုးပဲရှိုင်းကြီးလက်တူနဲ့ရိုးရိုးကြီးပင်လေးနဲ့အပေါ်မှာစုံမယ်ဒါမှမဟုတ်ရင်ဒီလိုဝေစားလေးနဲ့စုံမယ်ဘေဟာကို့အတွက်ပိုစိတ်အေးချမ်းသာမှုပိုပြီးစုလို့ကောင်းမလဲဆိုတာဟာအဲ့မှာကွင်းကွက်ကွက်အဖြေပေါ်ပါတယ်တမန်ဂျင်းပေါင်းမီနဲ့တီရှပ်နဲ့ဝတ်လဲရတော့ရတယ်လေဒါပေမဲ့ဒီကအဲ့ဒီပတာရလေးတွေဟိုမှာလဲနေရဆိုရင်ရှိုးလေးတွေပဲကြီးတယ်လေဒီဇိုင်နာ name brand တွေပေါ့fashion ကတော့အရေးကြီးပါတယ်ကိုနဲ့လိုက်ဖက်တဲ့ fashion မျိုးကိုဝတ်ဆင်တာကတော့အကောင်းဆုံးပဲပေါ့နော်ညီမဆိုရင်ကိုနဲ့လိုက်ဖက်မယ်ပို့ပါဖြစ်မဲ့ fashion မျိုးကိုဝတ်ဆင်ပါရဲ့ရှင်ပဲအရေးပါလို့လည်းမရဘောနော်ဒီစောင့်ဝင်နေဆိုတာလည်းရှိသေးတာဟိုတကယ်ဟိုဟိုဘယ်ကမလဲဟာအောက်ချိန်လူတန်းစားတို့လူလယ်တန်းစားတို့ဆိုတာလည်းတချို့ကြောက်လည်း fashion ဦးစားမပေးနိုင်တဲ့သူတွေတွက်ကြတော့လည်းဒါ fashion ကအဓိကမကြောက်ဆိုတော့ညီမတို့တင်တာတော့50 50ပါညီမတို့နုပညာရှင်တမန်တယောက်အနေနဲ့ကတော့100% လောက်တော့ရေးပါပါတယ်ဟုတ်လက်လက်ပါပါကိုဝှစ်ချင်သလိုဝှစ်လိုက်ရတဲ့အဝိစားကြောင့်စင်မမကိုဖြော်ပြရတဲ့ဒီမှုခတ်မှုဒီဆိုမှုအဖေါ်မေအပြောဆိုအားလုံးဟာပို့ပြီးတော့မှစိတ်ရွှင်လန်းနေတယ်ချမ်းမြေ့နေတယ်နှစ်သက်နေတယ်ကြိုက်နေတယ်ဆိုလို့ပို့ကောင်းတယ်ရှိုးတွေမဆာချီတို့အဲ့လိုရှိုးလေးတွေပဲကြည်ပြီးသူတို့ရှိရလဲအတူလေးယူရာပေါ့နော် TV မှာလဲကြည်တယ်နောက်စောက်တွေလဲဖတ်တယ်အဲ့တော့ fashion ဆိုတော့လုံဆောင်မှုကလူပညာသမားတွေအတွက်အထောက်အကူပို့ပေးတဲ့အရေးကြီးတဲ့လောက်ရတခုပါ